ตะชินนี่တော့မတိုက်လာခဲ့ဘူးเนาะဆိုတော့ကျွန်တော်အားလုံးကြာမယ်ကြာလောက်မယ်တะชินนี่တွေအတူတူဆိုမယ်เนาะဆိုတော့ကျွန်တော်တို့အနေနဲ့ကျွန်တော်ကြာဘူးတဲ့တะชินนี่ဆွဲလိုက်မယ်ဘောเนาะဆွဲမယ်မလားအတူတူဆွဲမယ်โอเคနောက်တော့ဒီတော့เนาะโอเค Don't you do it all? Oh, don't die for me. I didn't know that. I didn't know.
저 영혼은 어디 아래가